secret of prayers သင်ခန်းစာ9ကိုဆက်လက်ဝေငှခြင်းနဲ့သင်ခန်းစာအတွက်ပထမဆုံးအခြေပြုထားတဲ့ကျမ်းပိုင်ကလေးကိုတက်ထရာဖတ်ပြစီခြင်းပါတယ်တတိခန်းကြီး3အငယ်16တတိခန်းကြီး3အငယ်16မှန်သောကိုးကွယ်ခြင်းဤနတ်နယ်သောအရာသည်ကြီးစွာသောအရာဖြစ်သည်ဟုငင်းခုန်ရန်မရှိဖျားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီးဟောင်းမှန်တော်မူခြင်းအကြောင်းသည်ဝိညာဉ်တော်အဖြစ်ထင်ရှားပြီးကောင်းကင်တမန်တို့သည်ကိုတော်ကိုရှုမြင်ကြရကြပြီးတပါးမျိုးသားတို့သည်တည်င်းတော်ကိုကြားရကြပြီးလောကီသားတို့သည်ယုံကြည်ကြပြီးဘုံအသရေနှင့်တကားအထက်သို့ဆောင်ယူခြင်းကိုမခံခံတော်မူပြီးဒီနေ့ကစစ်မှန်တဲ့ကိုယ်ွယ်ခြင်းအကြောင်းနော်ဆိုဆုတောင်းတဲ့အခါမှာလေဝိပုရိအခါမှာနည်းနည်းမှုလေးတွေရှိတယ်เนาะဘုရားနီလန်းလေးတွေရှိတယ်ဒီစစ်မှန်သောစစ်မှန်သောမှန်သောကိုယ်ွယ်ခြင်းမှန်သောကိုယ်ွယ်ခြင်းဤနည်းနည်းသောအရာသည်ကြီးစွာသောအရာဖြစ်သည်ဟုငင်းခုန်ရမရှိတဲ့เนาะဘုရားသခင်သည်ကိုယ်ခန္ဓာ၌ပေါ်ထွန်းတော်မူပြီးဟောင်းမှန်တော်မူခြင်းအကြောင်းသည်ဝိညာဉ်တော်အဖြစ်ထင်ရှားပြီဟဟ။ကောင်းကင်တမန်တို့သည်ရှုမြင်ရကြပြီ။တပါးအမျိုးသားတို့သည်သတင်းတော်ကိုကြားရကြပြီ။လောကီသားတို့သည်ယုံကြည်ရကြပြီ။ဘုံဒီနှင့်တကွအထက်သို့ဆောင်ယူခြင်းကိုခံတော်မူပြီ။တိမောသေပထမစာဆောင်ခန်းကြီး3အငယ်16မှာဒီလိုရေးထားပါတယ်။စစ်မှန်တဲ့ကိုယ်ွယ်ခြင်းဟာဘာမှငင်းစရာအကြောင်းမရှိဘူးတဲ့နော်။ငင်းခုန်နေစရာအကြောင်းမရှိဘူးတဲ့ဆိုတော့နေတော့နေနေတယ်เนาะနေတော့နေနေတယ်ဘာလို့လဲဆိုတော့तू อ่ะဖျားရဲ့နီလန်းကအလွယ်တူသဘောမပေါက်နိုင်တဲ့အရာဖြစ်တယ်အလွယ်တူသဘောမပေါက်နိုင်ဘူးဝိညာဉ်တော်ဖွင့်ပြမှာဆိုတော့နေနေတယ်ကိုယ်ွယ်ခြင်းဆိုတော့ဗာလဲဆိုတော့ခရစ်တော်ရဲ့လူစားဒီခံယူတဲ့အရာခရစ်တော်ရဲ့ထမြောက်ရှင်ပြတ်ထမြောက်ပြီးတော့နော်အထက်သို့ဆောင်ယူခြင်းဆိုတော့ကောင်းကင်တက်ကြွသွားတဲ့အရာခရစ်တော်ရဲ့တည်ခံခြင်းနော်ခရစ်တော်ရဲ့လူစားတည်ခံခြင်းအတည်ခံခြင်းထမြောက်ခြင်းဆိုတဲ့ခရစ်တော်နဲ့ပတ်သက်တဲ့ညနေတဲ့အရာလေးတွေဖြစ်ပါတယ်ဝိစစ်မှန်စွာဝိပုကိုးကင်ခြင်းဟာခရစ်တော်ဖြုတ်ခဲ့လို့တော့မရဘူးသခင်ယေရှုခရစ်အားဖြင့်ပဲဖခင်ရဲ့ယဉ်နီးစွာတိုးဝင်ရတာဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ရဲ့ပြည့်စုံမှုလေးတွေနော်ဟုတ်လားတရှင်တော်ဝိညာဉ်တော်ရဲ့မဆာရဲ့တက်တီလေးတွေเนาะဒီတက်တီလေးတွေပေါ့ဝိညာဉ်တော်ရဲ့မဆာမှုတက်တီလေးတွေเนาะအဲ့ဒီຢာလေးတွေကရှင်းရှင်းလင်းလင်းပေါ့နားလည်ခွင့်ရလာတယ်အထူးကတော့ပြောရမယ်ဆိုရင်လေစစ်မှန်တဲ့ဝိပုကိုယ်ွယ်ခြင်းဆိုတော့ဖခင်နဲ့ယဉ်နီးတဲ့မိတ္တဟာရပဲဖခင်နဲ့ယဉ်နီးတဲ့မိတ္တဟာရရဖို့ပဲဒါကစစ်မှန်တဲ့เนาะမိတ္တဟာရဖြစ်တယ်ဟိုရှင်ရောခရစ်ဝင်ခန်းကြီး၄မှာလေဒီရှမာရိအမျိုးသမီးကရေရင်းမှာရေလာခတ်တဲ့အခါမှာယေရှုကအဲ့မှာရေရင်းထဲမှာထိုင်နေတယ်လေထိုင်နေပြီးတော့မှသူတို့နှစ်ယောက်အပြန်အလှန်ပြောကြတဲ့အခါငွေ16လောက်ဖြစ်မယ်နော်16လောက်ကနေစဖတ်မယ်ဆိုရင်ဒီရှမာရိအမျိုးသမီးကလေကိုရောဟာတဲ့ပရိုဖက်ဖြစ်တယ်လို့ကျမသိတယ်တဲ့ကိုရောဘုရားနဲ့ပတ်သက်တဲ့အရာလေးလေးကိုကိုရောပြောနေပြီပေါ့နော်ဆိုတော့မှဒီရှမာရိမျိုးသမီးကဘာပြောလဲဆိုတော့ကျမတို့ဘိုးဘီတို့ကတောင်ပေါ်မှာကိုကိုွေတယ်တဲ့ရှင်တို့ယူရလူမျိုးတွေကတော့ယေရုရှလင်မြို့မှာဘိမာမှာကိုကိုွေတယ်တဲ့ဆိုတော့သခင်ယေရှုကဘာပြောလဲဆိုတော့အေးတောင်ပေါ်လည်းမသွားဘူးယေရုရှလင်မလာဘဲနဲ့တဲ့ကိုကိုွေရတဲ့အချိန်ဟာယခုချိန်ပဲတဲ့ဒီခုချိန်မှာတခင်ရှုလူစာတိခံယူတယ်တခင်ရှုအားဖြင့်ယေရှုတရားနိလန်းကိုဖွင့်ပေးလိုက်တယ်နော်ဆိုတော့ပြညတ်တရားအပြင်စံချိန်မမှီဘူးပေါ့နော်တို့ရဲ့ကြိုးစားချင့်ကြံတဲ့အရာလေးတွေကစံချိန်မမှီဘူးလေကုသိုလ်တပည့်ငရဲ့တပည့်သားဆိုသလိုကောင်းတဲ့အရာလုပ်တယ်မကောင်းတဲ့အရာကအမြဲတမ်းနောက်ပိုးတက်နေတဲ့အခါကျတော့နော်မပြည့်စုံဘူးပေါ့ perfect မဖြစ်ဘူးဒါပေမဲ့တခင်ခရစ်တော်ရဲ့ယေရှုတရားအပြင်ဒီနေ့ဖျားနဲ့ရင်းနှီးစွာဝတ်ပြုခွင့်ရသွားတယ်အတားဆီးမရှိဖျားနဲ့လူเนี่ยရန်ငြိမ်းပြီးတော့เนาะဝတ်ပြုခွင့်ဟာ
တောင်ပေါ်လဲသွားစီရမလို့ယေရုရှလင်လဲသွားစီရမလို့ပြောချင်တာရှိတဲ့နေရာမှာဘုရားဝတ်ပြုကိုယ်ွယ်လို့ရတယ်ဒီနေ့ကိုဗစ်ကြောင့်ဘုရားကျောင်းသွားဖို့သူတွေခက်ခဲရှိတယ်เนาะလူစုလူဝေးလဲမလုပ်ရဘူးဘာလို့ကူးမှာစိုးလို့เนาะဘသူစီမှာပို့ရှိတယ်လဲဆိုမပြောနိုင်ဘူးလေเนาะ silent carrier တွေများတယ်ဒီချိန်မှာမြင်ရတာမှမဟုတ်တာအဲ့တော့အစိုးရရဲ့เนาะတားမြစ်ချက်နော်ဒီစီကံလေးကိုနားထောင်ဖို့တိုင်းသူပြည်သားတိုင်းနော်လိုက်နာသင့်တဲ့အရာဖြစ်တယ်လို့ပဲဒီနေ့တို့ရေဖျားเจ้าလို့မတော်နိုင်တော့ဘူးဖျားเจ้าလို့မတော်ဒါပေမဲ့ရှိတဲ့နေရာမှာဝတ်ပြုနိုင်လားဆိုတော့ဝတ်ပြုနိုင်ပါတယ်ဘာဆိုတော့ခရစ်တော်အားဖြင့်ဒီနေ့ဖျားနဲ့ယင်းနည်းဆိုမေတ္တာဟာဖွဲ့ခွင့်ရသွားတယ်ခရစ်တော်လူစားတိခန့်နဲ့ကျမ်းစာပြည့်စုံခြင်းလေးတွေဝိညာဉ်တော်မဆမှုလေးတွေနော်ဆိုတော့အဲ့ဒီတသက်လေးတွေကဖះနဲ့ယင်းနည်းစွာမေတ္တာဓာတ်ဖွဲ့ဖို့အတွက်ပံ့ပိုးတယ်เนาะဆွဲခေါ်သွားတယ်ဒါကြောင့်ဒီသင်ခန်းစာလေးရဲ့ခေါင်းစဉ်ကတော့ The mystery of divine ways for believers ယုံကြည်သူများအတွက်နည်းနည်းသောဖះဤနိလန်ဆိုတဲ့သင်ခန်းစာလေးကိုဒီနေ့ခေါင်းစဉ်တက်ထတာဖြစ်ပါတယ်ဆိုတော့ဖះခင်ရဲ့နိလန်နည်းနည်းတယ်လျှို့ဝှက်တယ် The secret of prayersprayer secret of prayer secret of devotion ဟာလာဖះနဲ့ဆူတောင်းဖို့ဖះနဲ့ဝတ်ပြုဖို့เนาะအဲ့ဒါကဖះနီလန်းလို့တယ်ဆိုတော့ဖះသခင်ကသူ့ရဲ့နီလန်းနဲ့ချင်းကတ်တာပဲကြိုက်တယ်လူတွေကတော့ကိုယ့်ရဲ့စိတ်ကူးလေးတွေကိုယ့်ရဲ့เนาะဖះသခင်စီချင်းကတ်တဲ့ပုံစံတယောက်နဲ့တယောက်မတူကြဘူးကိုယ့်အမြင်နဲ့ကိုယ်ချင်းကတ်တယ်ကိုယ်ပေးလူချင်းတဲ့အတိုင်းပေါ့နော်ကိုယ်စတိုင်နဲ့ကိုဖះဝတ်ပြုတယ်ဒါဖះအဲ့လိုမဟုတ်ဘူးဖះသူ့နီလန်တိုင်းဝတ်ပြုတယ်သူ့လီးတဲ့ချင်းကတ်တာပဲကြိုက်တယ်ဟိုကပောင်းချန်ခန်းကြီးလေးမှာပထမဆုံးလူယောက်ျားနဲ့လူမိန်းမပေါ့နော်မွေးဖွားလာတဲ့အာဒနဲ့ဧဝနဲ့စပြီးမွေးဖွားလာတဲ့တားကြီးကတော့အာဘီလတားငယ်ကတော့ sorry တားကြီးကကာယီနာတားငယ်ကအာဘီလလေညီကိုနှစ်ယောက်ရှိတယ်လေသူတို့အော်တပါစိတ်အဖြစ်ဖះနဲ့ဝတ်ပြုကိုးကွယ်ဖို့ရန်အတွက်နော်သူတို့ဖះထံချင်းကပ်လာကြတဲ့အခါမှာကာယနာကဖះခင်စီကိုသူချင်းကပ်ခြင်းတဲ့ပုံစံအတိုင်းချင်းကပ်တယ်အာဘီလာကတော့ဖះနီလန်အတိုင်းချင်းကပ်တယ်ချင်းကပ်တဲ့အတွက်ကြောင့်မလို့အာဘီလာရဲ့ပထနာပြုခြင်းအာဘီလာရဲ့ကြည့်ပူဇော်ခြင်းဘုရားသခင်စီမှာချင်းကပ်တဲ့အရာကိုဘုရားပမာဏပြုတယ်ပမာဏပြုတယ်ဆိုတာကသူ့ရဲ့ပူဇော်တကောင်ကောင်းကင်ကနေမိကြပြီးတော့လောင်သွားတာเนาะဘုရားသခင်လက်ခံတယ်ကာအိနာရဲ့ပူဇော်တကကျတော့ဘုရားသခင်လက်မခံဘူးတည်တယ်ဘုရားလက်မခံတာလည်းတည်တယ်မျက်နှာပြက်ပြီးတော့เนาะညီကောင်တပ်လိုက်တယ်အဲ့တော့ဒီမှာပြန်ကြည့်ရင်ဘုရားနီလန်းနဲ့ချင်းကပ်တဲ့သူရှိတယ်အာဘီလာဖះနီလန်ကိုစိတ်ဝင်စားဘူးကိုနီလန်နဲ့ကိုဘုရားသခင်စီကိုချင်းကပ်တယ်ဘုရားသခင်လက်မခံနဲ့ကိုင်းနာနော်ဒီလူနှစ်ယောက်ကိုတို့တွေ့ခဲ့ရတယ်လीဒီသဘောပါပဲဘုရားသခင်စီချင်းကပ်ရင်သူ့နီလန်နဲ့နော် divine ways နည်းနည်းတယ်ဘုရားနီလန်နည်းနည်းပါတယ်နည်းနည်းတယ်ဆိုတာကဝิญဉ်နီလန်ဖြစ်လို့ပါပဲကိုရဲ့လောကီအတွေးကောလောကီအမြင်လောကီအယူဆနဲ့ကိုယ်ွယ်လို့ရတာမဟုတ်ဘူးလीနော်ဆိုတော့စိတ်ဝိညာဉ်တွေကစိတ်ဝိညာဉ်တွေကနော်လှုံ့ဆော်မှုနဲ့ကျေးဇူးတည်တဲ့စိတ်နဲ့ဖျောက်ချင်းကပ်ရတာဆိုတော့ဘုရားသခင်ကိုတစ္ဆာနဲ့၎င်းနံဝိညာဉ်နဲ့၎င်းကိုယ်ွယ်ရသောအခြေတည်ယခုချိန်မှာရောက်တယ်ဆိုတော့ဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့နော်မြင်နိုင်တဲ့အဆောက်အဦနဲ့ကိုယ်ွယ်မှာဘုရားလက်ခံတာမဟုတ်တော့ဘူးโอ้ตองหมดตက်ပြီးတော့ဝတ်ပြုมาလည်းမဟုတ်တော့ရှိတဲ့နေရာမှာ2ဦး3ဦး5ဦးနာမောက်အမိပြုရစီဝေးလျင်တင်တော့အလဲမှာရှိမယ်လို့เนาะဘုရားသခင်ကဂတိပေးထားတာအခုကျွန်တော်တို့2ဦး3ဦးမကောက်ယေရှုခရစ်ရဲ့နာမ၌စီဝေးတဲ့ကောင်အလဲမှာခရစ်တော်ရှိပါတယ်เนาะဒါကြောင့်ဒီနေ့ဘုရားကိုနည်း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 စိတ်ဝိညာဉ်နဲ့ပေါ့ဝိညာဉ်နဲ့ကနေပြီးတော့ပေါ့เนาะဝတ်ပြုနိုင်တယ်နဝိညာဉ်နဲ့လကောင်းတစ္ဆာဆိုတော့ခုနနှုတ်ကပတ်တော်သမာတရားနီလန်းပါပဲဂတိတော်လေးတွေ
กฎีติสสาพญาเอกฎีติสสาเลโหมันกันกันอมีปิฎัพพุเนาะอะไรนี่ก็เนเน่ได้อย่างตะคูဖြစ်ပါတယ်ဆိုတော့ဘုရားရှင်ကိုချင်းကပ်နေတဲ့ပုံစံတွေကတယောက်တစ်ယောက်မတူကြဘူးလीတချို့တွေကဘုရားကိုချင်းကပ်တဲ့အခါမှာလိုချင်လို့ချင်းကပ်တာရှိတယ်လိုအပ်လို့ချင်းကပ်တာရှိတယ်တတ်မှတ်မှုနဲ့ချင်းကပ်တာရှိတယ်အဲ့ဒီຢာလေးတွေကဘုရားသခင်ပမာဏမပြည့်ဘူးဆိုတော့လေလေးလေးနက်နက်ပေါ့နော်ဒီနေရာမှာဆရာပြောချင်တယ်ဒါဆိုပထမဆုံးပေါ့ပထမအချက်အနေနဲ့နော်ဘုရားဝတ်ပြုတဲ့အခါမှာအကျိုးတော်ရှိပါတယ် godliness profitable to spiritual support godliness profitable to spiritual support နော်ဝိညာဉ်ရေးရမှာဘုရားနဲ့ဆိုင်တဲ့ပံ့ပိုးမှုလေးတွေရရှိဖို့ရန်အတွက်ဖျားဝတ်နိုင်မွေးလျော်ခြင်းရဲ့အကျိုးကျေးဇူးဖြစ်စဉ်ပြထားတယ်ရယူဖို့လိုတယ်နော်ဖျားနဲ့ဆိုင်တဲ့ပံ့ပိုးမှုကိုရယူဖို့ရရှိဖို့ဖျားနဲ့ဆိုင်တဲ့အကျိုးကျေးဇူးလေးတွေကိုဖြစ်စဉ်ပြထားတယ်ဆိုတော့ခေါင်းစဉ်လေးပါပထမခေါင်းစဉ်လေးရအဲ့တော့ဒီဖျားရဲ့ပံ့ပိုးမှုလေးတွေမရဘဲနဲ့ဖျားကိုစစ်မှန်စွာဝတ်ပြုကိုးကွယ်ဖို့ဆိုတာမဖြစ်နိုင်ဘူးလीနော်ဝိညာဉ်တော်ဒီဟောမှန်တော်မူခြင်းအကြောင်းဒီဝိညာဉ်တော်အပြင်ထင်ရှားတော်မူပြီးတန်ရှင်တော်ဝိညာဉ်တော်ရဲ့မဆောင်မှုတက်တည်လေးတွေကအရေးကြီးတယ်ဝိပုကိုကိုယ်ရဲ့နေရာမှာအဲ့တော့ divine support နော်ဖခင်ရဲ့ပံ့ပိုးမှုလေးတွေဟာ godliness profitable ဆိုနော်ဖခင်ဝတ်နဲ့မွေးလျော်ခြင်းရဲ့အကျိုးကျေးဇူးလေးတွေကိုရရှိစေတယ်ကိုယ့်တတ်တာမှာအကျိုးကျေးဇူးရရှိတယ်ဖခင်နဲ့ပတ်သက်တဲ့အရာကိုများများနည်းနည်းလေးချိန်ပြီးနည်းနည်းလေးအကျိုးရှိတယ်များများမွေးလျော်ရင်မများအကျိုးရှိတယ်ဒါပေမဲ့မွေးလျော်တဲ့အရာကိုးကွယ်တဲ့အရာဘုရားတောင်ချင့်ကတဲ့အရာကတော့နီးမှန်လက်မှန်ဖြစ်ဖို့အရေးကြီးတယ်ဒါကြောင့်ပထမဆုံးကျမ်းပိုက်ကလေးကိုလေဟေဘရဲခန်းကြီး73အငယ်9နဲ့နော်ပထမအချက်ကလေးကိုစပြုခြင်းနဲ့ဟေဘရဲဩဝါဒစာခန်းကြီး73အငယ်9ဟေဘရဲခန်းကြီး73အငယ်9တင်တို့ဤအကျင့်ကြံပြုမှုခြင်းသည်ငွေကိုတတ်မှတ်ခြင်းနှင့်ကင်းသွေ၍ကို၌ရှိသောဥစ္စာနှင့်ရောက်ရခြင်းရှိကြလော။ကြောင်းမူကားငါသည်တင်တို့တင့်ကိုမစွန်းတင့်ကိုအလင်းပြည့်၍မထားဟုကတိတော်ရှိ၏။တင်တို့ကျင့်ကြံပြုမှုခြင်းဟာငွေကိုတတ်မှတ်ခြင်းနှင့်ကင်းလွတ်စီပါ။ရှိသည်များနဲ့ရောက်ရဲပါ။ဆိုတော့ပြန်စဉ်းစားကြည့်ပေါ့နော်။တို့ရိချင်းကပ်နေတဲ့အရာလေးတွေဟာလိုအပ်မှုအတွက်လောကီတမဲ့မှုအတွက်လိုချင်လို့เนาะလိုအပ်မှုကြောင့်ချင်းကပ်တဲ့အရာလေးတွေတတ်မဲ့မှုကြောင့်ချင်းကပ်တဲ့အရာလေးတွေကိုလိုချင်တာရဖို့ stress ဆိုရင်အစာရှောင်စုတောင်းကြတယ်ကိုနှိပ်စက်တဲ့အဝတ်ပြုကိုယ်ခွင့်ခြင်းတွေဖြစ်လို့ဖြစ်နေမှမသိเนาะဖြစ်နေတယ်ဆိုတာလေးကိုနားလည်စေခြင်းနဲ့တချို့လေဖျားချောင်းဆိုသွားပြီးတော့မှဟို habit တစ်ခုပေါ့ဓလေ့ထုံးစံလေးတစ်ခုကြောင့်မသွားရမနေနိုင်လို့ဖျားချောင်းသွားတယ်တကယ်တော့လာဖျားကြောင့်တော်လို့ရှိရင်ဘာရမလဲကိုယ့်ရဲ့လောကနဲ့ပတ်သက်တဲ့အောင်မြင်မှုလိုအပ်မှုလေးတွေပြည့်စုံဖို့နော်ဖျားကိုရှိခိုးတယ်လို့ပေါ့နော်အဲ့လိုချင်းကပ်နေတဲ့အရာလေးကိုဖျားကမနှစ်သက်လို့လဲအခုဒီချိန်မှာကိုဗစ်နဲ့တင်ပြီးတာလည်းဖြစ်နိုင်ပါတယ်နော်ဖြစ်နိုင်ပါတယ်ဖျားကနေဝိညာဉ်နဲ့လည်းကောင်းသစ္စာနဲ့လည်းကောင်းဝိပုကိုကွယ်တတ်ဖို့ဒီမှာတော့သင်တို့ရဲ့ကြင့်ကြံပြုမှုခြင်းကငွေတက်မဲ့ခြင်းနဲ့ကင်းလို့စီပါဆိုတက်မဲ့တဲ့အရာလေးတွေပေါ့နော်တမဲ့မှုနဲ့ဘုရားမချင်းကပ်နဲ့တဲ့ဘုရားသခင်စီကိုချင်းကပ်တဲ့အရာဝိညာဉ်လိုအပ်မှုအတွက်ချင်းကပ်ရတာဖြစ်တယ်စိတ်ဝိညာဉ်ထဲမှာနော်ကြည်ကြည်နက်နက်ရောင်ရဲတဲ့စိတ်နဲ့ချင်းကပ်ရတာဖြစ်တယ်ဟိုတတိချောက်မှာတော့ဘုရားဝတ်နဲ့မွေးလျော်တဲ့အရာလေရောင်ရဲသောစိတ်နဲ့ဘုရားဝတ်နဲ့မွေးလျော်ခြင်းသည်မှန်သောအကျိုးစီးပွားဖြစ်တယ်လို့ပြောထားတယ်လေရောင်ရဲတဲ့စိတ်ကလေးလို့ပါတယ်ဘုရားချင်းကပ်တဲ့အခါမှာကြည်ကြည်နက်နက်เนาะရောင်ရဲတင့်တင့်ချင်းနဲ့ဝิญဉ်ကျိုးအတွက်မှန်မှန်ကန်ကန်ချင့်ကတဲ့အရာဟာဘုရားနီလမ်းပဲဖြစ်တယ်เนาะ the mystery of divine ways ပဲဖြစ်တယ်เนาะအဲ့ဒီအရာကိုသိစေခြင်းလေအဲ့လိုမှန်ကန်တဲ့စိတ်နှလုံးနဲ့ချင့်ကတဲ့သူအတွက်ကလေဝิญဉ်တော်ရဲ့ပံ့ပိုးမှုမဆောင်မှုရှိပြီးသားဝิญဉ်တော်ဟုတ်မှန်တော်မူခြင်းအကြောင်းကိုဝิญဉ်တော်သည်เนาะတတိထူရဲ့เนาะထင်ရှားတော်မူပြီဝิญဉ်တော်အားဖြင့်ထင်ရှားတော်မူပြီတင့်ကိုမစွန့်တင့်ကိုအလင်းပြည့်ရမထားဘူးဖျားပြည့်မထားတဲ့တတိအဲ့ဒါအတ္တတာထဲမှာရမှာ
တင့်ကိုမစွန့်တင့်ကိုအလင်းပြည့်မထားဆိုတော့ကျန်းစာပဲရှိတဲ့တက်တည်တခုမဟုတ်ကျန်းစာတက်တည်တခုလည်းမဟုတ်ဘူးပေါ့နော်အတ္တတာထဲမှာရှိတယ်ဖရာရဲ့တက်တည်ရမယ်အဲ့ဒါကစစ်မှန်တဲ့ဝိပ္ပယကိုပဲချင်းဖြစ်တယ်နော်ရောင်ရဲချင်းစိတ်နဲ့ဖရာကိုချင်းကတ်တဲ့အခါဖရာကိုဝိပ္ပယတဲ့အခါဖရာနဲ့ဆုတောင်းပတ္ထနာပြုတဲ့အခါမှာတဲ့နော်ဖရာတာဝန်ယူမှုတက်တည်လေးတွေကိုဖရာလုပ်ပြီးလုပ်ပြီးပြီးသားပဲပြင်ဆင်ပေးပြီးသားပဲဖြစ်တယ်နော်ဆိုတော့အဲ့တက်တီလေးတွေမှာမရှိဘဲနဲ့ဘုရားသခင်ကိုဘယ်လိုတော့ကိုးကွယ်မလဲတဲ့နော်ဆိုတော့အာဘီလကသူ့ပူဇော်တကဘုရားသခင်ပမာဏပြုတယ်လို့ပြောတဲ့အခါမှာဘုရားအတီးပြုတယ်ပမာဏပြု confirm လုပ်တယ်နော်ဘုရားသခင်ရဲ့ဝိညာဉ်တော်ကတက်တီထူတယ်လို့ပဲဒီနေ့တို့ရဲ့အသက်တာထဲမှာလည်းဘုရားရဲ့ဝိညာဉ်တော်တက်တီထူမှုလေးတွေကိုထူးထူးခြားခြားပေါ့နော်ခံစားရဖို့ဘုရားသခင်ကပြင်ဆင်ပေးထားတယ်နော်ဒါကြောင့်ဘုရားနီလန်ဟလာThe mystery of divine ways ကပါလေ။ရောင်ရဲတဲ့စိတ်နဲ့ကြည်ကြည်နက်နက်ဝိညာဉ်အကျိုးအတွက်ဖျောက်ချင်းကပ်ဖို့ဖြစ်တယ်။ဒါဘုရားနိလမ်းပဲ။လော်ကီကျိုးစီးပွားအတွက်ချင်းကပ်တာတော့မဟုတ်ဘူး။နော်ငွေတက်မဲ့ချင်းနေလည်းချင်းကပ်လို့မရဘူး။နော်မရဘူး။တက်မဲ့တဲ့စိတ်လိုချင်တဲ့စိတ်နဲ့နော်ဆိုတော့အစာပဲဘလောက်ရှောင်ရှောင်ပေါ့။ဘုရားသခင်ကိုအစာရှောင်ပြီးတော့လိုချင်တာရအောင်တောင်းတာလက်ထိုးရကြ။ဘုရားသခင်အစာရှောင်မှပြီးတဲ့ဘုရားမဟုတ်ဘူး။နော်ဘုရားသခင်ကမှန်ကန်တဲ့နီလန်းနဲ့ချင်းကတ်တဲ့သူတို့ကိုဘုရားတောင်းယူပြီးသားဖြစ်တယ်။တက်တည်ထူအောင်မေနော်။ example လေးအနေနဲ့နှစ်ပေခန်းကြီးတအငယ်3လေးကိုဖတ်ကြည့်အောင်။ရှင်ပေတုဒုတိယဆောင်ခန်းကြီးတအငယ်3နဲ့4နှစ်ပေခန်းကြီးတအငယ်3လေးထို့သောနှင့်အရင်ငါတို့ကိုဘုံတကောတော်နှင့်ခေါ်တော်မူသောဘုရားကိုတိတော်ညံအားဖြင့်ငါတို့အားအသက်ရှင်ခြင်းဖျားဝန်နိုင်မှုလျော်ခြင်းနဲ့ဆက်ဆိုင်သောအရာရှိသမျှတို့ကိုဖျားတကိုးတော်သည်ပေးသနာတော်မူပြီးထို့သောအားဖြင့်လည်းအလွန်ကြီးမြတ်၍အဖိုးထိုက်သောဂတိများကိုငါတို့၌အပ်ပေးတော်မူပြီးအကြောင်းမူကားထိုဂတိတော်များကိုအမိပြု၍သင်တို့သည်လောကီတမတ်ခြင်းအညစ်အကြေးနှင့်ကင်းလို့သဖြင့်ဖျားဂတိကိုဆက်ဆံရတော်သူဖြစ်ကြမည်အကြောင်းသည်ဖျားတကူတော်အဖြစ် spiritual understanding ဆိုတဲ့နော်ဉာဏ်နဲ့ဖျားသခင်ပြီးတဲ့ဉာဏ်အလင်းအဲ့ဒီဉာဏ်ဘာဖြစ်စီလဲအသိဉာဏ်နော်ဖျားတကူတော်အဖြစ်ပြီးတဲ့ဉာဏ်နော်ရှင်တန်ခြင်းနဲ့နော်ဖျားဝတ်နဲ့မွေးလျော်ခြင်းနဲ့နော်ဖျားဘုံတိအားဖြင့်ဘုံတခုတော့အပြင်ခေါ်ရမှုသောညံအားဖြင့်အသက်ရှင်ခြင်းဖျားဝတ်နဲ့မွေးလျော်ခြင်းနဲ့ဆိုင်သောအကျိုးကျေးဇူးလေးကိုခံစားရတယ်ဆိုတော့ဘလို့ဖျားနီလန်းနဲ့အသက်ရှင်မလဲဝိညာဉ်ရှင်တတ်မှုနီလန်းလေးတွေရတယ် divine ways နော်ဝိညာဉ်ရှင်တမှုနီလန်းလေးတွေတည်လာရတယ်။ဖျားတကိုးတော့ကနော်တို့တွေကိုလမ်းပြတယ်ဉာဏ်ပညာပေးတယ်အလင်းပေးတယ်ပြီးတော့မှဖျားဝတ်နိုင်မွေးလျောခြင်းဆိုတဲ့အခါမှာလေလीနော်ဖျားနဲ့ချင်းကပ်ခြင်းလာတယ်ဖျားနဲ့နော်အမိပြုတ်ခြင်းလာတယ်ဖျားနဲ့ရက်ဖျားနှုတ်ကပတ်တော်နဲ့ရက်တီခြင်းလာတယ်ဖျားဝတ်နိုင်မွေးလျောခြင်းအကျိုးကျေးဇူးလေးတွေကိုဖခင်တကိုးတော်ဒီပေးသနာတော်မူတယ်ဆိုတော့ဒီဘုံတကိုးနဲ့နော်ဖခင်သခင်ကသူတွေကိုညံအလင်းပေးတယ်ဖခင်ဘုံတကိုးကိုသိတယ်ညံနဲ့အဲ့ညံအားဖြင့်ပဲဝိညာဉ်ရှင်းတတ်မှုနီးလန်းရတယ်ဖခင်ဝတ်နဲ့မွေးလျော်ခြင်းနဲ့စိတ်ကလေးတွေနဲ့မွေးလျော်တတ်ဖို့ရန်သွေးဆောင်ပြီးတော့နော်သူတွေကိုဖခင်နဲ့နီးကပ်စေချင်းကပ်စေချင်းကပ်စေအဲ့တကိုးတော်အလုပ်လုပ်တာနော်ဖျားတကိုးတော့ဒါကြောင့်တမယိုးချဝိပြူတော့မဟုတ်တော့ဘူးဖျားတကိုးရဲ့ပံ့ပိုးမှုလေးတွေကိုပြင်ဆင်ထားတယ်ပြင်ဆင်ထားတဲ့အခါမှာလေဖျားရဲ့တကိုးတော့တက်တရားဘာဆက်ပြီးတော့လုပ်လဲဆိုတော့เนาะထို့သောအားဖြင့်အလွန်အဖိုးတိုက်၍အလွန်ကြီးမြတ်၍အဖိုးတိုက်သောဂတိတော်များကိုငါတို့အပေးတော်မူပြီးဆိုတော့ဖျားနဲ့မွေးလျော်တဲ့အခါမှာဖျားရဲ့ဂတိစကားလေးတွေရဟလာဂတိစကားလေးတွေရတယ်ဂတိတော်ကိုမမှန်ကန်ကန်အမိတင့်ကိုမစွန့်တင့်ကိုအလင်းပြေမတာဂတိစကားရတယ်မလားเนาะမထ
So ara chan saka tat de bo atat ta re ma ba tat de li. Gadi do ye pye so mu li di khan sa ara. No. So ra gadi do ko a mi pyu de a kha ma de no. Tu ga ma man kan kan a mi pyu tat bo lo de. A pho tai ye gadi do mya a lon pho tai ywe chi myat do gadi do mya nga ro a a pye do mu bi. Tho gadi do mya ko a mi pyu ywe no. Loki a nyi a chi ne kin sin ya de a khwin mu ya de.ပထမဆုံးဂတိတော်ကိုအမိပြုတဲ့အခါမှာလေလော့ကီအညစ်အကြေးနဲ့ဆိုတော့ဘုရားသခင်ကနောက်ကဘတော်ဂတိစကားလေးကိုဝဉဉ်ကျွတ်တဲ့မှန်မှန်ကအမိပြုတဲ့အခါမှာစိတ်နှလုံးထဲမှာတန့်ရှင်းသွားတယ်စင်ကြယ်မှုရတယ်နော်လော့ကီအညစ်အကြေးနဲ့ကင်းစင်တယ်ဆိုတော့တမဲ့ချင်းအညစ်ကြေးလေးတွေကင်းစင်သွားတယ်တက်တာထဲမှာလေနော်ဆိုတော့ဘုရားကိုချစ်ကြတဲ့အရာမှန်ကန်လာတယ်ဘုရားနိလန်းနဲ့အသက်ရှင်တတ်တယ်ဝိပုတက်လာလဲဘုရားပေါ်မှာဂတိတော်ကိုမှန်မှန်ကန်အမိပြုတက်လာတဲ့အခါမှာကိုယ့်ရဲ့ဝိညာဉ်ရှင်တမှုအသေးရရှိလာတယ်တသက်ရှင်းရှင်းလေးနော်လောကီအညစ်ကြေးနဲ့ကင်းလွတ်ပြီးတော့ဘုရားပဂတိနဲ့ဆက်ဆံရတော့အခွင့်ရတယ်ဘုရားပဂတိနဲ့ဆက်ဆံရတယ်ရတယ်ဆိုတော့ဘာလဲဆိုတော့ divine nature divine nature ဘုရားနဲ့ဆက်ဆံတဲ့သဘာဝဒီမှာရှင်တန်ရတာဆိုတော့တနည်းအားဖြင့်ပြောရင်ဘုရားနဲ့ယဉ်နီးတဲ့မိတ္တဟာရရှိစီတယ်ဆိုတော့ဒီနေ့စစ်မှန်တဲ့ဘုရားသခင်ရဲ့နိလန်းနည်းနည်းတဲ့ဘုရားသခင်ရဲ့နိလန်းလှုပ်ဝက်နေလှုပ်ဝက်တဲ့နော်ဒီလှုပ်ဝက်တဲ့ဘုရားနိလန်းဟာဘာလဲဆိုတော့မမှန်ကန်ကန်ဂတိတော်တွေကိုအမိပြုပြီးတော့ဝိညာဉ်ဘုံတည်လေးနဲ့ဘုရားကိုချင့်ကပ်တတ်ဖို့ဘုရားနဲ့ယဉ်နီးတဲ့မိတ္တဟာရရှိစီဖို့ဖြစ်တယ်ဆိုတော့ဘုရားနဲ့သာဝိပုတ္တရေဘုရားကြောင့်မမှန်သွားပါတယ်နော်ဘုရားကြောင့်တော့မမှန်သွားတယ်ကျမ်းစာလည်းဖတ်တော့လည်းဖတ်နေတာပဲပေါ့တော့ဘုရားဆုတော့တောင်းတာပဲလူအပ်တာတွေလူကျင်တာတွေပေါ့ဒါပေမဲ့ဘုရားနဲ့ယဉ်နီးတဲ့မိတ္တဟာရမဖြစ်ဘူးဆိုရင်တော့ချင့်ကပ်တဲ့နီးမှားနေတယ်ဆိုတော့ကာအိနာရဲ့ချင်းကတ်တဲ့ပုံစံမျိုးလားအာဘိလာရဲ့ချင်းကတ်တဲ့ပုံစံမျိုးလားဆိုတော့ကိုယ့်ကိုယ်ကိုပြင်ပစစ်စီးဖို့အရေးကြီးတယ်เนาะဆိုတော့ဘုရားသခင်ရဲ့ဒီလျှို့ဝှက်တဲ့နိလန်ကတော့ဝိညာဉ်အကျိုးအတွက်ချင်းကတ်တာပါပဲသင်တို့ချင်းကြံပြုမှုသမ ्या မငွေတက်မဲ့ချင်းနဲ့ကင်းလို့ပါစီเนาะဆိုတော့ရောင်ရဲချင်းနဲ့ချင်းကတ်ပါရောင်ရဲချင်းနဲ့ချင်းကတ်ရင်ရောင်ရဲသောစိတ်နဲ့ဘုရားဝတ်နဲ့မွေးလျောခြင်းသည်မှန်သောအကျိုးစီးပွားဖြစ်တယ်။ဘုရားသခင်ပြတဲ့ godliness profitable ဆိုတဲ့အကျိုးလေးတွေရှိတယ်။ယခုဘဝလည်းအကျိုးရှိတယ်၊နောက်ဘဝလည်းအကျိုးရှိတယ်။ယခုဘဝမှာလည်းဝိညာဉ်တော်ရဲ့တည်တည်အတည်ပြုမှုလေးတွေ၊ဂတိတော်ပြည့်စုံမှုလေးတွေခံစားရတယ်။ဘုရားတောင်းယူတယ်အတ္တတမှာတမလွန်မှာလည်းဘုရားသခင်အာမခံခြင်းနော်စုလက်ရှိတယ်ဆိုတော့နားလေရတယ်ဒါပထမပိုင်းလေးတစ်ခုပေါ့နော်ဒုတိယပိုင်းလေးဆက်သွားမယ်ဆိုရင်တော့ဒုတိယပိုင်းခေါင်းစဉ်လေးပြထားပါတယ်နံပါတ်1ခေါင်းစဉ်ကတော့အင်္ဂလိပ်လိုဆိုရင် explicit direction explicit ဆိုတာကတိတိကျကျ explicit direction to divine control ဖရားရဲ့ထိန်းချုပ်မှုရဖို့တိကျတဲ့လမ်းညွှန်မှုဆိုတော့လူကဘုရားအထင်းလေးနေလေးဘုရားရဲ့ထင်းချုံမှုလေးနဲ့သွားမှเนาะ तू อ่ะဒီမှမှန်ကန်ကန်ပေါ့เนาะဘုရားပြတဲ့အကျိုးကျေးဇူးလေးတွေဘုရားနဲ့ချင့်ကပ်တဲ့အရာလေးတွေဟာအကျိုးရှိမယ်ဆိုတော့ divine controlဘုရားနဲ့ဆိုင်တဲ့ထိန်းချုပ်မှုလေးတွေခံယူဖို့ရန်အတွက်တိကျတဲ့ဝိညာဉ်လမ်းညွှန်မှုဘုရားပြင်ဆင်ပေးထားပါတယ်။တိယောခန်းကြီးနှင့်အငယ်9:8ကိုဖတ်ကြည့်အောင်။တိယောခန်းကြီးနှင့်အငယ်9:8ချစ်သူတို့တင်တို့အားငါရေးထားသောပညတ်သည်ပညတ်သည်မဟုတ်ရှေးဥစွာကပင်တင်တို့၌ရှိသောပညတ်ဟောင်းဖြစ်၏ပညတ်ဟောင်းကရှေးဥစွာကပင်တင်တို့ကြားရသောတေသနာရောဖြစ်၏တပံတော်ပညတ်တစ်ကိုသင်တို့အားငါရေးထား၏ထိုသခင်အားဖြင့်၎င်းသင်တို့အားဖြင့်၎င်းအသိမှန်သည်အကြောင်းမူကားမှောင်မိုက်ပြောင်းလဲ၍မှန်သောအလင်းသည်ထွန်းလင်းလျက်ရှိ၏
တမန်တော်ယောဟန်ကဒီပြည့်ညက်အစ်စ်နဲ့ပြည့်ညက်ဟောင်းကဘာမှမကွာဘူးတဲ့အတူတူပဲတဲ့နော်ဆိုတော့ပြည့်ညက်တဲ့ရေးထားတယ်အဲ့ပြည့်ညက်အစ်စ်ကလည်းအရင်တုန်းကရှိတဲ့ပြည့်ညက်တရားအဟောင်းပဲအခုရေးထားတဲ့အစ်စ်ပြည့်ညက်အစ်စ်ဆိုတာလေအဟောင်းပဲတဲ့နော်အဟောင်းပဲဖြစ်တယ်အရင်တုန်းကသင်မင်းတို့ကြားရတဲ့ဒေသနာပဲဆိုတော့အခုတော့ပညာအသစ်ကိုရေးထားမယ်တဲ့ပညာအသစ်ကိုရေးထားမယ်တဲ့ဆိုတော့အဲ့ပညာအသစ်ကဘာလဲတဲ့သင်တို့အားဖြင့်၎င်းယေရှုခရစ်အားဖြင့်၎င်းသင်တို့အားဖြင့်၎င်းအသစ်မှန်မေ၏ဆိုတော့ခရစ်တော်ရဲ့နိလန်းပေါ့တိကျတဲ့ခရစ်တော်ရဲ့နိလန်းလေးကိုသဘောပေါက်နားလည်ဖို့ရှိတယ်နော်ပညာအသစ်ဆိုတော့ဘာလဲဆိုတော့ခရစ်တော်ရဲ့နိလန်းကိုနားလည်ဖို့သင်တို့အားဖြင့်၎င်းဆိုတာကဖျက်ကင်တာဝန်ယူမှုဖျက်ရဲ့ပံ့ပိုးမှုတက်တည်ကိုမမှန်ကကအမိပြုတ်တက်ခြင်းပဲနော်ဆိုတော့ဖျက်နီလန်းကိုနားလည်ဖို့ရှိတယ်ဒါခရစ်တော်အာဖြင့်နော်ခရစ်တော်အာဖြင့်ဖျက်ပြင်ဆင်ပေးတဲ့နီလန်းကိုသဘောပေါက်ဖို့ရှိတယ် divine ways နော်ပြီးတော့မှသင်တို့အာဖြင့်၎င်းဆိုတာကဖျက်ရဲ့တာဝန်ယူမှုနီလန်းနဲ့ရက်တည်ဖို့အမိပြုတ်ဖို့အဲ့လိုအမိပြုပြီးတော့ပြက်ပြက်သားသားတိကျတဲ့ဝိညာဉ်လန်းညုံမှုနဲ့ယက်တီမဲ့ဆိုရင်နဲ့မှောင်မိုက်အကြောင်းမူကမှောင်မိုက်ပြောင်းလွင့်ရေးမှန်သောအလင်းသည်ထွန်းတောက်လျက်ရှိ၏ဆိုတော့မှန်သောအလင်းသည်ဆိုစိတ်ဝိညာဉ်ဝိညာဉ်ရေးထဲမှာပေါ့နော်စိတ်ဝိညာဉ်ဝိညာဉ်တက်တာထဲမှာအတရေရှိလာတာသဘောပါပဲမောင်မိုက်ပြောင်းလို့ရအမောင်ဒုရဲ့အမောင်ဒုရဲ့အကျင့်ဒီနော်မရှင်းမလင်းဖြစ်နေတာတွေအကုန်လုံးကရှင်းလင်းသွားမယ်နော်အမောင်ရဲ့အကျင့်တွေဟာပျောက်ကွယ်သွားမယ်ဖခင်နီလန်းနဲ့ချင်းကတ်တဲ့အခါမှာမောင်မိုက်ပြောင်းလွင်သွားတယ်ဆိုတော့ဒီလောကသားတွေလိုဖခင်မသိတဲ့သူတွေလိုဖခင်ပုံမှာအမိပြုတဲ့အရာဟာနော်စံတဝါဝါပေါ့အမိပြုပြီးတော့လောကီမှောင်မိုက်အကျင့်နေတဲ့မှာပဲခြာလပတ်လည်နေတဲ့အတ္တမျိုးမဟုတ်ဘူးပေါ့နော်မဟုတ်ဘူးတဲ့မှောင်မိုက်ပြောင်းလွင့်ရေးတဲ့ဆိုတော့ဒီနှုတ်ကပတ်တော်ရဲ့ပတ်ပုံးမှုလေးဟာဒီ direction လေးတွေဟာအတ္တအတ္တဖွင့်ပြမှုအတ္တအတ္တလေးတွေခံစားရတဲ့အတွက်ကြောင့်မလို့ तू ကဘုံအစီထုံးတိုးပွားလာတာမှန်တော့အလင်းကြီးထွန်းတောက်ရရှိရဆိုအသက်တာထဲမှာလေဖျားသခင်ရဲ့နော်ဘုံတကူအလင်းကသူကထင်ရှားလာအတရေပေါ့ပြောချင်တာဝိညာဉ်အတရေလေးကတဖြည်းဖြည်းပေါ်ကောင်းတဲ့အကျင့်လေးတွေပေါ့နော်ဆိုးတဲ့ပေါင်ပိုင်းအကျင့်လေးတွေကပျောက်ကွယ်ပြီးတော့မှမှန်ကန်ကန်ဖျားကိုလာအားကိုးတဲ့အတွက်ကြောင့်တဲ့နော်ဆိုတော့သူကအတရေရှိတယ်နောက်ဖွင့်ပြမှုအတလေးလေးကလေတောက်လျှောက်နည်းစင်ခံစားရတယ်เนาะဖွင့်ပြမှုအစ်စ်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 เนาะမှန်တော့အလင်းဒီထွန်းတက်လို့ရှိတယ်ဖွင့်ပြမှုအစ်စ်အစ်စ် ਨੇ နည်းစင်ဒီ spiritual direction လေးတွေကို explicit direction လေးတိကျတဲ့ဝิญဉာဉ်လမ်းညွှန်မှုလေးတွေကိုဘုရားသခင်ကပြည့်စင်ပေးထားတယ်ဆိုတာเนาะဒါ the secret of divine ways ပါပဲအဲ့ဒါလေးကိုနားလည်ဖို့လိုပါတယ်လို့เนาะဆိုတော့ဒါကြောင့်ဘုရားသခင်ကเนาะကျွန်တော်တို့ကိုချစ်ပါれဘုရားသခင်ရဲ့ပညာဟောင်းဆိုတာလေဟလာဘုရားရဲ့မေတ္တာနဲ့လိုက်လျှောက်တာပါပရိညာတရားဟောင်းပရိညာတရားသစ်ဆိုတာလေဘုရားချစ်တဲ့စိတ်နဲ့တုံ့ပြန်ပြီးတော့နော်လိုက်လျှောက်ရတာပါဒါကြောင့်ပညာသစ်ကောပညာဟောင်းအတူတူပါပဲတဲ့မထူးပါဘူးတဲ့ဓမ္မဟောင်းပညာလည်းဘုရားချစ်တဲ့စိတ်နဲ့ပါပဲဓမ္မသစ်ပညာတွေလည်းဘုရားချစ်တဲ့စိတ်နဲ့ပဲလိုက်လျှောက်ရတာပါပဲ။ဒါကြောင့်ချစ်သူတို့ဆိုတဲ့စကားလေးနဲ့အစပြုတာနော်။မှန်သောအလင်းဟာထွန်းတောက်တယ်နော်။မှောင်မိုက်ပြောက်လို့အမှန်သောအလင်းထွန်းတောက်တယ်။ဝိညာဉ်အတီလေးပေါ်ထွက်လာဖို့ဖွင့်ပြမှုအတီကလေးတွေပြင်ဆင်ပေးထားတယ်။အဲ့ဒါရအောင်ယူတတ်ဖို့အရေးကြီးတယ်။ Example လေးကတော့တစ်သက်ခန်းကြီး၄အငယ်၈နဲ့၈ကိုဖတ်ကြည့်ခြင်းနဲ့တစ်သက်တတလောနေအော်ရာပထမဆောင်ခန်းကြီး၄အငယ်ခွန်နဲ့ရှစ်ဖ
ဖျားသခင်သည်ညှဉ်းဆီခြင်းငါငါတို့ကိုခေါ်တော်မူသည်မဟုတ်တန့်ရှင်းစေခြင်းငါခေါ်တော်မူ၏ထို့ကြောင့်ငါတို့ကိုညှဉ်းပယ်တော်သူသည်လူကိုယ်တိုင်ညှဉ်းပယ်သည်မဟုတ်ကိုရောဤတန့်ရှင်းတော်ဝိညာဉ်တော်ကိုငါတို့အားပေးတော်မူသောဖျားသခင်ကိုညှဉ်းပယ်၏ဖျားသခင် calling ယုံကြည်သူတိုင်းအတွက်ဘုရားသခင်ရဲ့ကောလင်ကရှင်းပါတယ်ဘယ်လိုရှင်းတော်လဲတဲ့ညဉ့်ညူးဖို့ခေါ်ထားတာမဟုတ်ဘူးတဲ့တန့်ရှင်းဖို့ပဲခေါ်ထားတာတဲ့နော်အပြစ်ထက်မှာဆက်ပြီးတော့ကျင့်လည်နေဖို့မဟုတ်ဘူးမှောက်မိုက်ထက်မှာဆက်ပြီးတော့ကျင့်လည်နေဖို့မဟုတ်ဘူးတဲ့နော်ဝိညာဉ်ရမအားထုတ်ဖို့ဘုရားကိုချစ်တဲ့စိတ်နဲ့တုန်ပြန်ဖို့ဟုတ်လားဘုရားခေါ်ထားတာဖြစ်တယ်တနည်းအား
ခေါ်တယ်သင်တို့ကိုညညူးစေခြင်းကခေါ်တော်မူသည်မဟုတ်เนาะတတ်ရှင်းဖို့ခေါ်တယ်တတ်ရှင်းဖို့ရံတွေတိကျတဲ့ဝိညာဉ်လမ်းညွှန်မှုလေးတွေကိုပြောပြတဲ့သူတွေဘုရားရွေးကောက်ထားတယ်เนาะဘုရားရွေးကောက်ထားတဲ့တိကျတဲ့ဝိညာဉ်လမ်းညွှန်မှုကိုတွင်တင်တဲ့သူတွေကိုနားမထောင်ရင်လည်းဘုရားနားမထောင်တော့နဲ့အတူတူပဲဟုတ်လားနော်ဆိုတော့ငါတို့ကိုပြီးတော်မူသောဝိညာဉ်တော်ကိုညင်းပေတဲ့ဘုရားသခင်ဟောဝိညာဉ်တော်ကိုနော်မဆောင်မှုနဲ့တွင်တင်တဲ့သူတွေကိုညင်းပေရင်ဘုရားကိုညင်းပေတာနဲ့အတူတူပဲတဲ့ဆိုတဲ့အခါမှာတော့တိကျတဲ့ဝိညာဉ်လမ်းညွှန်မှုလေးတွေကိုဒီနေ့ပြင်ဆင်ပေးထားပါတယ်ရယူဖို့ပြင်ဆင်ပေးထားတယ်နော်ဒါ explicit direction လေးဖြစ်တယ်ဆိုတော့နားလည်ရတယ်ဘာလို့ဆိုတော့ teacher တွေဝิญญလမ်းညွှန်မှုဘာပြောလဲဆိုကိုယ့်တက်တာကိုဘာပြောနေတာလဲဘာလုပ်ရမှာလဲဆိုတော့ teacher ကြကြသိဖို့လိုတယ်လीကိုလုပ်တဲ့အရာဟာကိုစုပ်ကင်ထားတဲ့အရာ teacher ဖို့လိုတယ်လို့မရှင်အာခွန်အားရတယ်ကောင်းလိုက်တာပြီးရင်ပျောက်တော့ဘာလို့ဘာလက်ကန်ရမှမသိကိုဘုရားသခင်ကဘာပြောမှန်းလဲမသိရောနားထောင်လဲလို့တော့ဟိုအရန်နားထောင်လို့ကောင်းတာပဲပေါ့နော်ဝမ်းမြောက်တဲ့စိတ်နဲ့နှုတ်ကပတ်တော်ခံယူစောစံကြီးမုံတိုင်းလဲလာတော့တကယ်အပူချိန်လဲလာရောပျောက်ပြက်သွားရောနော်ကြောက်ပေါ်မှာကြားတဲ့မျိုးစီလိုမဖြစ်ရလေအောင်တိကျတဲ့ဝိညာဉ်လမ်းညွှန်မှုကိုရအောင်ယူတတ်ဖို့လို့လိုပါတယ်နော်ဒါကြောင့်ဘုရားသခင်ကပြင်ဆင်ပေးထားပါတယ်တိကျတဲ့ဝိညာဉ်လမ်းညွှန်မှုလေးတွေကိုဝိညာဉ်ရေးရာဥဆောင်တဲ့သူတိုးထင်းနေအပြင်နော်ကိုယ်ပြုစုပြောထောင်ပေးတဲ့ဆရာဆရာမတွေအပြင်ဘုရားသခင်ကပြင်ဆင်ပေးထားတဲ့အရာကိုကယူဆိုင်ဖို့လိုပါတယ်။ငါနဲ့ဘုရားသခင်နဲ့အဆက်အသွယ်ရှိပြီးငါနဲ့ဘုရားရှင် direct guide လုပ်ရတယ်။တခြားဘယ်သူမှလူမလိုဘူးလို့ပြောစရာမရှိဘူး။ဘုရားသခင်ကတိတိကျကျပြောထားပြီးသား။တန်ရှင်သောဝိညာဉ်တော်ရဲ့ကုညီမဆောက်မှုနဲ့နော်ခွဲခန့်ထားတဲ့ဗိတ်သိပ်ပေးထားတဲ့ဝိညာဉ်ရတန်တင်နဲ့သူတွေရဲ့တော်တင်မှုကိုလည်းနားထောင်ပြီးတော့နော်ဘုရားနဲ့မှန်မှန်ကန်ကန်ချင်းကတ်တတ်ဖို့ဝိညာဉ်အကျိုးတော်မျိုးလင်းပြီးတော့ချင်းကတ်တတ်ဖို့အမိပြုတဲ့အရာလေးတွေဟာမှန်ကန်ဖို့เนาะဒီနေ့ပြုပြင်ရမယ်ပြင်ဆင်ရမယ်တတိပြုရမယ်ဆိုတာလေးကိုဒီနေ့ပြောချင်တယ်နောက်ဆုံးပေါ့เนาะသင်ခန်းစာလေးကိုအဆုံးတက်ဖို့ application ကျမ်းပိုက်လက်တွေ့လုပ်ဖို့ရန်အတွက်ကျမ်းပိုက်လေးတစ်ပိုက်ကိုရွေးထားပါတယ်ကောလောသေးခန်းကြီး3အငယ်15ကိုနောက်ဆုံးပိတ်ကလေးပေါ့เนาะဖတ်ပြီးတော့လက်တွေ့လုပ်ဖို့အချက်ကလေးနဲ့ချက်ကိုစဉ်းစားရအောင်ကောလောသေးခန်းကြီး3အငယ်15သင်တို့စိတ်နှလုံးအထင်း၌ခရစ်တော်၏ငြိမ်သက်ခြင်းအုပ်စိုးစေထို့သောအလုံးကသင်တို့သည်တလုံးတကိုယ်နဲ့ခေါ်ထားတော်မူခြင်းကိုခံရကြသည်ဖြစ်၍ယေရှုတော်ကိုတည်သောစိတ်ရှိကြလော။ယေရှုတော်ကိုတည်သောစိတ်ရှိကြလော။ဘုရားသခင်ရဲ့ပံ့ပိုးမှုလေးတွေဝိညာဉ်တော်ရဲ့အတည်ပြုမှုတက်တည်လေးတွေဟာနော်ခံစားရတဲ့အခါမှာလေအထဲထဲမှာဘုရားကိုယေရှုမတင်နဲ့မနေနိုင်တော့ဘူး။နော်ဆိုတော့ gratitude ဆိုတဲ့ယေရှုကိုတည်တဲ့စိတ်ယေရှုတည်တဲ့စိတ်နဲ့ဖယားကိုတုံ့ပြန်မှုရှိတယ်အချင်းချင်းကိုလည်းတုံ့ပြန်မှုရှိတယ်သင်တို့ကတလုံးတကိုယ်တည်းကိုခေါ်ထားတာတဲ့နော်ဆိုတော့သင်တို့စိတ်လုံးထဲမှာခရစ်တော်ရဲ့ညီသက်ခြင်းအုပ်စိုးစီပါ peace ဖြစ်ဖို့လိုတယ်အချင်းချင်းတယောက်နဲ့တယောက်နော် peace မဖြစ်เสียအကြောင်းရှိလေအဲ့ဒါလေးတွေကနော်ဟိုဖယားယေရှုတည်တဲ့စိတ်နဲ့တည်ခံဖို့ခွင့်လွတ်ဖို့လိုပါတယ်ဖယားသခင်ကတလုံးတကိုယ်တည်းသို့ခေါ်ထားတာတဲ့နော်ဆိုတော့အင်္ဂါချင်းပေါ့တန်ဖိုးမရှိတဲ့အင်္ဂါတခုမှမရှိဘူးခရစ်တော်၌နော်တယောက်စီတဲ့တယောက်ကမတူညီတဲ့ပုံစံလေးတွေမတူညီတဲ့ဥစားလေးတွေမတူညီတဲ့ဘုရားသခင်ရဲ့တာဝန်လေးတွေရှိပေမဲ့လေနော်ရှိပေမဲ့လေတန်ဖိုးရှိတယ်
ဘုရားသခင်ကជីជីမမတုံးတဲ့သူတွေជីជីမမတိတိဖိုးဖဲလဲတိတိဖိုးဖဲပေါ့နော်လူသိအောင်တုံးတဲ့သူလည်းရှိလူမသိအောင်တုံးတဲ့လူလည်းရှိတယ်အားလုံးကတလုံးတစ်ဝါးပဲတလုံးတစ်ကိုယ်ထဲမှာအတူတူခရစ်တော်ရဲ့ဦးခေါင်းထဲမှာအတူတူကြီးပြင်းရတယ်ဆိုပြီးဖြစ်တဲ့ကြောင့်ညီတချစ်အုပ်ဆိုးစီ peace ပေါ့နော်ဆိုတော့ယေရှုတည်တော်စိတ်ဆိုတော့တို့တွေကိုမလုံနိုင်တဲ့နိုင်ငံကိုဘုရားပေးထားတာယေရှုတည်တဲ့စိတ်နဲ့ကြောင်းနဲ့စိတ်နဲ့ဘုရားကိုမှန်မှန်ကန်ကန်ဝတ်ပြုတတ်ဖို့ဆိုတော့ဒီဟေပြဲစနစ်ငယ်28မှာလည်းပြောထားတာရှိပါတယ်เนาะဆိုတော့ယေရှုတည်တဲ့စိတ်နဲ့ဘုရားကိုမှန်မှန်ကန်ကန်ဝတ်ပြုတတ်ဖို့လိုပါတယ်เนาะဒါကြောင့်ဒီနေ့ The Secret of Prayer ရဲ့သင်ခန်းစာလေးနောက်ဆုံးကိုပြန်ချုပ်မယ်ဆိုရင်တော့ဒီနေ့ဒီဘုရားနိလန်းနဲ့ချင်ကပ်ဖို့ဘုရားနိလန်းနဲ့ဆူတောင်းဖို့နော်ဝိညာဉ်အကျိုးတွေဖျောက်ဝိပုကိုကိုရာဖြစ်ဖို့လိုတယ်နာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုကိုွယ်ဖို့အလိုတော်ရှိတယ်ဒါကြောင့်မေကွန်းလေးနှစ်ခုကိုဖြည့်ကြည့်အောင်ဖျောက်ဝိနိုင်မှန်ကန်စွာမွေးလျော်ဖို့ရင်အတားစီပါရှိလေနော်စစ်မှန်တဲ့ဝိပုကိုကိုမှုဖျောက်ဝိနိုင်မွေးလျော်တတ်ဖို့အတားစီပါရှိလေနောက်တစ်ခုကတော့ဟလာဒီနောက်ဒုတိယမေခွန်းလေးကတော့ဒီဖျားရဲ့ပတ်ပိုးမှုပေါ့နော်တိကျတဲ့ဝิญဉာဉ်လန်းညွတ်မှုကိုဘယ်လိုရယူမလဲဆိုတဲ့မေခွန်းလေးနှစ်ခုကိုပြန်စဉ်းစားပြီးတော့လမ်းမဲ့အပတ်တစ်ပတ်တာလုံးကိုနော်ဖျားပြည့်တဲ့လမ်းပြမှုအစ်စ်ဖွင့်ပြမှုအစ်စ်နဲ့မှောင်မဲ့ပျောက်လွင်ရေးအမှန်သောအလင်းနဲ့မှအသက်ရှင်နိုင်တဲ့တာရဲ့သမီးဖြစ်ပါစေလို့ဝေငါခြင်းနဲ့ဖျားလေးကောင်းကြီးပေးပါစေအာမင်